အနာသိန်းစေယောစုပေရှိလန်းလမ်းလဲဆိုတဲ့တဲ့အိန္ဒိယကမြန်မာကြီးရေဝဲဆွေးနေဝဲလက်ခံကျင်းပါတဲ့တဲ့တန်လင်းတွင်ကိုစိုးလူရဲ့နေတဲ့တခုလူမိုင်းများကရှင်နဲ့အုတ်ချုပ်အေးမှုများကိုခဲတဲ့ပေပြီးခိုင်ဝဲရန်ကနေတဲ့တဲ့စားတဲ့တဲ့ချောင်းအားကိုတင်ဆက်ပြီးတော့မှာဖြစ်ပါတယ်ပြမဆုံးတင်ဆက်ပေးမယ့်တဲ့ချောင်းအားကတော့အနာသိန်းစေယောစုပေရှိလန်းလမ်းလဲဆိုတဲ့တဲ့ချောင်းအားကိုတ
ဆေးဥစုကဣဗရာလတတိယဘက်မှာမြန်မာရေချောင်းဝင်ညီနိုင်ပြီးနိုင်မယ်နိုင်ငံတကာဆွေးကိုယ်စားလှယ်ရင်းနဲ့ခက်ဆိုင်စီတွေ့ဆုံမှုတွေရှိလာနေပါတယ်ဒီကနေ့ဣဗရာလဆက်ရှိရဲ့နေ့ကကျွန်တော်ကွန်မြူနတီပါတီရဲ့နိုင်ငံတကာဆက်ဆံရေးဌာနညွှန်ကြားမှုချုပ်ကဆေးအနာရှင်အောင်ရင်းစားဖို့ကြိုးစားတန်ရှင်နဲ့တမရဟောင်းတင်စိန်တို့လာရောက်တွေ့ဆုံမှုတွေရှိခဲ့တယ်ဆိုတဲ့သတင်းတွေပေါ
ပြည်ပအဝင်ရှီကာဂိုဝေကနေတဆင်အပြည့်ဆိုင်လမ်းကြောင်းကိုဆွေးနွေးခဲ့တဲ့လူတွေမီဒီယာတွေမှာဖော်ပြနေပါတယ်ဂျပန်မှာတော့စစ်ကောင်စီအနေနဲ့အာဆီယံဘုတ်သဘောတူညီချက်၅ရက်နှစ်နှစ်ပြည့်တဲ့အကောင်အထည်မဖော်နိုင်ခဲ့တဲ့အချိန်မှာခူလာသမဂ္ဂထွေထွေတွေ့မှုကြောင့်မစ္စတာဘန်နီမွန်ကအီဘယ်လာ၂၃ရက်နဲ့၂၄ရက်တုန်းမှမြန်မာနိုင်ငံကိုလာရောက်ခဲ့ပါတယ်။ စေကောင်းကဘုကြုံမှုကြီးမင်းအောင်လိုင်းပါဝင်တမရဟောင်းဒေသိန်တို့ကိုတွေ့ဆုံခဲ့ပြီးမြန်မာနိုင်ငံမှာလက်ရှိဖြစ်ပေါ်နေတဲ့ချက်တွေတွေနဲ့မြန်မာနိုင်ငံမှာလက်ရှိဖြစ်ပေါ်နေတဲ့ချက်တွေကိုစီးရင်ဖြေရှားဖို့စူးစမ်းနေတာဖြစ်ပြီးနိုင်ငံတကာတိုက်တွန်းနေတဲ့နိုင်ငံရေးဆွေးနွေးမှုကိုလှုပ်ဆောင်မှာမဟုတ်ပဲယဉ်ကျေးမှုရနာထောင်တာလို့ဝေဖန်ပါတယ်။ သူအနေနဲ့စီးရင်ဖြေရှားဖို့စူးစမ်းနေတာဖြစ်တဲ့စီးရင်တည်ငြိမ်မယ်ဆိုရင်ဟန်ပြောက်ရွေးကောက်ပွဲကိုလုပ်ပြီးတရားဝင်ဆိုရဖြင့်ဆက်အုပ်ချုပ်မှာပေါ့သူတို့ရဲ့ကြိုးစီပွားအတော့အဝင်စီစဉ်ကိုထိကထားတယ်ဒါကြောင့်စီးရင်နေပဲသူမှရှိသမျှအင်အားနဲ့ကာကွယ်မယ်နိုင်ငံရေးဆွေးနွေးမှာဘယ်လိုမှသွားမှာမဟုတ်ဘူးဒါကြောင့်နိုင်ငံတကာကဘယ်လောက်ပဲဖိအားတွေတောင်းဆိုမှုတွေရှိပါစေဘယ
ဒီနေ့ဆေးရှိုးရီရနေရာဒီနေပြီရွှေကောက်ဘေကနေဆိုရတက်တလာတဲ့ချိန်ကမျိုးမှာတွေ့ဆုံဆွေးနွေးရေးဆင်းစားနိုင်မှာဖြစ်ပြီးလက်ရှိတိုင်းမီဟာတနေ့တဲ့တနေ့ပုံမှုစုဘူးလာတဲ့ချိန်နေမှာစေကောက်စီနေနဲ့စီနေတာဖြစ်ရှင်သွားလိမ့်မယ်လို့အဖေတန်းကတုံ့တက်ပါတယ်မစ္စတာဘန်ဂီမွန်ကတော့စေကောက်ဆောင်တဲ့တွေ့ဆုံစဉ်အချမ်းဖတ်မှုရတဲ့ရင်လမ်းကြောင်းကိုချပွေးဖို့နဲ့ဒီမိုကရ
ကိုစလဲရီယာစကောင်စီကိုယင်ကျေးအောင်ရှုံမြူနိုင်မှုကြိုးစားနေရရှိပြီးအရင်ဆုံးဆိုရဆက်ဆက်မှာလေဒီလိုပုံသေးနဲ့ရှိခဲ့ခဲ့လို့မြန်မာနိုင်ငံမှာဆရာနာရှင်စနစ်တက်ဆိုးရှင်နေတာလို့တုံ့ပြန်ပါတယ်နိုင်ငံလေလာတုံတဲ့သူထောက်တာဆိုင်ကြီးစင်ဆိုကလည်းတစ်ဖက်ဖွဲ့စည်းချမှာယတိချက်အတွေးခေါ်ရီဟာ ထိတဲ့ကြီးစံရင်နေတဲ့အတွက်လက်ရှိမှာတွေးဆုံဆွေးနွေးရည်ဖြစ်နိုင်ဖို့မှန်လို့များဘူးလို့တုံ့ပြန်ပါတယ်လက်ရှိနေထားမှာတော့စကောင်စီဘက်ကလည်း2008ပြည့်စင်ပြပါသေးဆိုတဲ့ပုံစံမျိုးလုပ်မဲ့သဘောကတော့အခုချိန်ထိမတွေ့ရသေးပါဘူးတပတ်ရင်အားစုကလည်း2008ရှင်ရှိပါသေး2008အောက်ကနေပဲရင်လို့2020ရေကောက်ပွဲလိုမျိုးဒီမိုကရေစီအတွင်းကူပြောင်းရေးကို2008အောက်ကနေလုပ်ပါမယ်ဆိုတဲ့ဟာလက်ခံသွားမယ်အနေ
ဒီကောင်စီရဲ့တော်လဲရာစုလိုကြတဖက်ဖက်ကနေစည်ရေးတိုက်ပွဲတွေပေါ်ဆောင်မှုအင်းအားရှိနေရုံရုံနဲ့ချိန်ကြမှာဒါသူလျှော့ကိုလျှော့တဲ့ပုံစံမျိုးနဲ့တွေ့ဆုံဆွေးနွေးရေးလမ်းကြောင်းဖြစ်လာနိုင်မဲ့အခြေအနေမျိုးလို့ဒေါက်တာဆိုင်ကြီးစင်စိုးကထောက်ပြပါရတယ်။စည်ကောင်စီအနေနဲ့အာဏာသိမ်းပြီးနောက်ပိုင်းနိုင်ငံတကာရှုံ့ရှားမှုတွေတိုက်တွန်းတောင်းဆိုမှုတွေတန်ခတ်ပိတ်ဆို့မှုတ
ပါရမီယတာရီနေထိုင်နေကြရပါလေစာတင်ဆောင်တွေဆေးရုံလေးကိုပြင်မဲ့ထားလေးဆောင်တိုက်ခဲ့မှုတွေစတိုက်ပြုလုပ်နေတာပါတပတ်မှာလဲစတဲ့အနာသိမှုလွန်တိုင်းဒေသကြီးနဲ့ကြီးနယ်ရှိခုရှိမြို့နယ်လေးဆယ်လေးခုနဲ့မှာဆေးရုံရဲ့မေကျညာထားပြီးနိုင်ငံရဲ့တုံးမတော်ဘုံကျော်မှာလဲမတည်ငြိမ်မှုတွေဖြစ်ပေါ်နေတာဖြစ်ပါတယ်ကုလသမဂ္ဂလူသားချင်းစာနာမှုဆိုင်ရာပေါင်းစပ်ညီနိုင်ရုံရဲ့
dilo ebrela sakoye ni ga thobyan tha ma de selabi tin sa be me tin chao ya ga ro india ga myama yi lyo wet sui le be lakkan chin ma ne tin chao a ko selat tin sa be ma phit par de
ဆရာအချုပ်တဲ့မြန်မာနိုင်ငံမှာသွေးစွန်းတဲ့ချက်တွေဖြစ်ပွားမှုလျှော့ချဖို့ရိုးဝဲကျိုးဝဲမှုတစ်ခုအနေနဲ့အိန္ဒိယနဲ့တရုတ်ပါဝင်မြန်မာနဲ့အိန္ဒိယချင်းနိုင်ငံတွေကကိုယ်စားလှယ်တွေဟာမနေ့ကနယူးဒေလီမြို့မှာဆွေးနွေးမှုတွေပြုလုပ်ခဲ့တယ်လို့သတင်းမြန်နှစ်ခုကပြောကြားပါတယ်အခုပြောလို့တဲ့ဆွေးနွေးပွဲဟာပြီးခဲ့တဲ့လတွင်ထိုင်းနိုင်ငံမှာစတင်ခဲ့တဲ့ ထရဝမ်ပိုင်ဖိုင်လိုမီပေးထားတဲ့ဒုတိယမြောက်ဆွေးနွေးမှုဖြစ်ပြီးနှစ်ထောင်နှစ်ဆက်တခုနှစ်ဧပြီလတွင်သဘောတူကြေရင်ငြိမ်းငြိမ်းစီမံချက်ကိုမြန်မာစစ်တပ်ကပေါ်ဆောင်မှုပြက်ကွက်တာကြောင့်အာဆီယံနိုင်ငံတွေကစိတ်ပျက်စရာတွေဖြစ်နေတာကြောင့်ဆွေးနွေးမှုပြုလုပ်တာဖြစ်ပါတယ်မြန်မာအိန္ဒိယတရုတ်ထိုင်းကမ္ဘောဒီးယားလာအိုနဲ့အာဆီယံဥက္ကဋ္ဌအင်ဒိုနီးရှားနိုင်ငံတို့ကစီ
ကျွန်တော်တို့ကအလုံးကစံဖတ်မှုလျှော့ချရင်တွေ့ဆုံဆွေးနွေးမှုပြုလုပ်ရင်းနဲ့လူသားညစာနာမှုကူညီပေးရခွင့်ရရှိရေးကိုဆွေးနွေးခဲ့တာနောက်တဲ့ဆွေးနွေးမှုကိုလောင်းနိုင်ငံမှာပြုလုပ်မယ်လို့ဒုတိယသတင်းမြစ်ကလည်းဆိုပါတယ်အင်းဒီစင်တိုင်းမီတွေရဲ့မြင်တွေကထည့်သွင်းစဉ်းစားဖို့လိုအပ်ပါတယ် စေကောင်းစီကိုနောက်နိုင်ငံတွေအားဖြည့်ချင်းထားပေမဲ့စေကောင်းစီဟာရခြားနိုင်ငံနဲ့တီတွေ့ဆက်ဆံမှုချိန်မြင့်ခဲ့ကမကြသေးမီကထိုင်းစစ်တဲ့ကြီးကနိုင်ငံခြားရေးဝန်ကြီးနဲ့ကုလသမဂ္ဂကြီးကဟောင်းဘန်ဂီမွန်တို့လိုမျိုးပုဂ္ဂိုလ်တွေမြန်မာနိုင်ငံမှာခေါ်ယူတွေ့ဆုံခဲ့ပါတယ်ဆက်လက်ပြီးတင်ဆက်ပေးမယ့်သတင်းဆောင်ရကတော့တန်လင်းမှာခိုးဆိုလူရဲ့နေတဲ့တခုလူမိုက်များကရင်းနှီးအချု
ပြည်သူများမှာဖန်ဆီးမှုရှိတဲ့အတွက်မြို့နယ်နေပြည်သူများမှာစိုးရိမ်ထိတ်လန့်လျက်ရှိနေကြပါတယ်ခိုးဆိုလူရဲ့သူများဟာရက်ွက်များအတွင်နေချိန်များ၌ပင်ခိုးဝဲလူရဲ့နေပြီးမြို့နယ်ပြည်သူများအောင်ရန်ပြုတ်တိုက်ခိုက်လျက်ရှိရာ၎င်းတို့ရဲ့ယူဖန်ဆီးမှုတို့မရှိဘဲအစိုးရဖွဲ့များပိုင်နေဟုဆိုကအစုဖွဲ့ရန်ကားလျက်ရှိကြောင်းရက်ွက်နေပြည်သူများထံမှတရားပါတယ် ဆိုပါရန်ကလူရဲ့မှုများမှာတန်လင်းမျိုးနယ်အတွင်းရှိဖျားကိုအောင်ရှမ်းသာချမလုံးရက်ွက်တို့မှာပေါ်ပေါ်ထင်းထင်းပြုလုပ်လျက်ရှိတယ်လို့မြို့ကများဆိုပါတယ်တခိုးတွေကခုဆိုနေခင်ဗတာမိချိုးတွေဖြတ်ခိုးနေတယ်မနေ့ကရင်တရားမီးတယ်ချန်တဲ့နှစ်ယောက်ကထွက်ပြေးလို့မမိလိုက်ဘူးသူတို့ကအစုဖွဲ့ပြီးဓာရီနဲ့သွားလာနေတယ်လမ်းထဲအုပ်ခုံးတွေဆိုလဲနေရောညာရောရဲစုဖွဲ့တောက်တာ ငါကြီးတော်သားထောင်းပြီးတော့သူတို့ကြတော့ဘယ်သူမှမဖမ်းဘူးလို့အောင်ရှမ်းသာရက်ွက်မှနေထိုင်သူဦးလာမြင့်ကအရာရီတိုင်းတရင်ဌာနကိုပြောကြပါတယ်အဆိုပါတခိုးလူမင်းများဟာနေဘက်နားပေါ်ပေါ်ထင်းထင်းခိုးယူနေပြီးရက်ွက်နေပြည်သူများမှဖမ်းမိရွေးရဲလက်အပ်တော်လဲနောက်တနေ့လိုက်ပင်ပြန်လဲလွတ်မြောက်လာကြောင်းလဲသိရပါတယ်ဖျားကုန်းစည်းနေနေထိုင်သူတဲဦးကတခိုးကိုဖမ်းမိလို့ရဲခေါ်ရင်နားမလာပါဘူးဖမ်းလဲ
ဒီနေ့ကတော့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